င်္ဂလာပါခင်ဗျာ2023ခုနှစ်ဇွန်လ23ရက်နေ့မှ29ရက်နေ့ထိမြန်မာတက္ကသိုလ်1385ခုနှစ်ပထမဝါဆိုလဆန်း6ရက်နေ့မှ12ရက်နေ့အတွင်းဖြစ်ပေါ်နိုင်တဲ့စိုက်ပျိုးရေးမိုးလေဝသခန့်မှန်းချက်များကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။ဘင်္ဂလားပင်လယ်အော်ခြေနေခန့်မှန်းချက်များအနေနဲ့ကတော့ဘင်္ဂလားပင်လယ်အော်မှာလေပြင်းအားနဲ့ရံဝန်တစ်ကြိမ်ဖြစ်ပေါ်နိုင်ပါတယ်။အနောက်တောင်ဘက်တို့လည်းဟာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာအာအသင့်တက်မှာအားကောင်းနိုင်ပါတယ်။မိုးရွာသွန်းနိုင်မှုအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရှမ်းကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစစ်စိတ်မှနေရာအနှံပြားနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကျကျမိုးတက်ချုံရွာပါမယ်။အမြင့်ဆုံးပူချိန်ချင်းဒီခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအရှေ့ပိုင်းအနောက်ပိုင်းအေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းမြောက်ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာ89ဒီဂရီဖာရန်ဟိုက်မှာ69ဒီဂရီဖာရန်ဟိုက်အတွင်းနဲ့ပဲခူးတိုင်းဒေသကြီးတောင်ပိုင်းရန်ကုန်တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းချင်းပြည်နယ်ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ89ဒီဂရီဖာရန်ဟိုက်မှာ88ဒီဂရီဖာရန်ဟိုက်အတွင်းရှိနေပါတယ်။အနေဆောင်ပူချိန်ချိန်နေခန့်မှန်းချက်များအနေနဲ့ကလည်းချင်းပြည်နယ်မှာ52ဒီဂရီဖာရန်ဟိုက်ခန့်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ပဲခူးတိုင်းဒေသကြီးအရှေ့ပိုင်း၊အေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာ63ဒီဂရီဖာရန်ဟိုက်မှာ83ဒီဂရီဖာရန်ဟိုက်အတွင်းနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအနောက်ပိုင်းတောင်ပိုင်းရန်ကုန်တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ84ဒီဂရီဖာရန်ဟိုက်မှာ84ဒီဂရီဖာရန်ဟိုက်အတွင်းရှိနေပါတယ်။လေရုဆိုတိုင်းစာအခြေအနေခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာ64ရာခိုင်နှုန်းမှ84ရာခိုင်နှုန်းအတွင်းစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်မကွေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာ85ရာခိုင်နှုန်းမှ85ရာခိုင်နှုန်းအတွင်းနဲ့ကချင်ပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ86ရာခိုင်နှုန်းမှ96ရာခိုင်နှုန်းအတွင်းရှိနေပါတယ်။ပင်ငွေ့ရင်ငွေ့ပြန်တော့အခြေအနေခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာ26မီလီမီတာမှ36မီလီမီတာအတွင်းနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့15မီလီမီတာမှ25မီလီမီတာအတွင်းရှိနေပါတယ်။ရေစီလောင်အောင်ရည်ချိန်နေခန့်မှန်းချက်များအနေနဲ့ကလည်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာ6တွေ့အချိန်နဲ့မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအနောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာဆုတ်ဆုတ်အခြေအနေနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ပြေဝအခြေအနေတို့မှာရှိနေပါတယ်။စိုက်ပျိုးရေးမိုးလေဝသအခြေအနေခန့်မှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူပေါင်းကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ။